မေမျိုးမှာအခုလိုမေမျိုးဘက်ဆိုင်ခင်းတွေ့ရတော့နေရအတော်များများမှာအမြဲတမ်းတွေ့ရပါတယ်ဒါပေမဲ့လို့ဒီစိုက်ခင်းလေးတွေကတော့အစိမ်းအောင်ရက်တွေကြားရနေရောင်စုံပွင့်နေနဲ့အရန်လှလို့ထူးထူးခြားခြားနေနဲ့မှတ်တမ်းတင်ရိုက်ကူးခဲ့တာဖြစ်ပါတယ်အားလုံးပဲစိတ်ကြည်နူးတရားစွာခံစားနိုင်ကြပါစေ